နေ့မှာဆိုရင်တော့ Slivana ရဲ့မြောင်စကင်ယူနီကိုကြပြပေးမှာပဲဖြစ်ပါတယ်။ Slivana ရဲ့မြောင်စကင်ကိုလိုချင်တော့ဒီလိုထုတ်ကလေးတွေစုရပါမယ်။ဒီလိုထုတ်လေးတွေဟာဆိုရင်စကင်စကွတ်ဆိုရင်ရရှိနိုင်တယ်လို့နေ့စဉ် daily တက်နဲ့ဘောနာတက်တွေကိုလှုပ်ဆောင်ခြင်းတွေထပ်မံရရှိပါတယ်။ပြီးရင်ဒီထုတ်လေးတွေကိုဖောက်ရမှာပဲဖြစ်ပါတယ်။ဒီထုတ်လေးတွေကိုဖောက်ပေးလိုက်တာနဲ့အောက်က level အလိုက်လေးတွေရတဲ့သူ့အလိုလိုတိုးလာမှာဖြစ်ပါတယ်။ခရမ်းရောင်ထုတ်ထဲမှာဆိုရင်တော့ shining ကပတ်တွေပါမှာဖြစ်ပြီးတော့အစိမ်းရောင်ထုတ်မှာဆိုရင်တော့ normal ကပတ်လေးတွေပါမှာဖြစ်ပါတယ်။ကို့မှာ normal ကတ်တွေနဲ့ shining ကတ်တွေပို့နေရဆိုရင်တော့တငယ်ချင်းတွေကိုကစ်လို့ရပါသေးတယ်။တကယ်လို့လိုနေရင်လည်းတောင်းလို့ရပါတယ်။ကစ်တာနဲ့ rocket လောက်တာဟာတရက်ကိုတစ်ချိန်သာကစ်လို့ရမှာနဲ့ rocket လုပ်လို့ရမှာပဲဖြစ်ပါတယ်။ level 1မှာဆိုရင် elite skin 10ကောင် level 2မှာဆိုရင် special skin 10ကောင်နဲ့ level 3မှာဆိုရင်ဖြင့် epic skin 10ကောင်နဲ့ Slivana ရဲ့မြောင် skin မှာပါမှာဖြစ်ပါတယ်။ပုံဖွင့်တဲ့အခါတစ်ချိန်တစ်ခါသာဖွင့်လို့ရမှာဖြစ်တဲ့အတွက်level 3ရောက်မှဖွင့်ပြီး Slivana ရဲ့မြောင်စကင်ကိုယူဖို့အကြံပေးခြင်းပါတယ်။ဒါကြောင့် daily တက်နဲ့ login တက်တွေကိုလုပ်ပြီးတော့ Slivana ရဲ့မြောင်စကင်ကိုယူဖို့မမေ့နဲ့ဦးနော်။